ော့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမေးခွန်းများမေးခွန်းပြုတော်မူပါရှင်ဗျာ။ဟုတ်ပါမှာ။နောက်ထပ်မေးလို့ရမေးခွန်းကတော့ဒီပြည့်တော်တို့ရဲ့တန်တရားဟာဗမာစပြီးတော့ဗမာဆုံးနိုင်မှာလဲရှင်ဗျာ။တခြားဘာသာတွေကတော့ဖန်ဆင်းရှင်မှာစပြီးတော့သူတို့ရဲ့ဖန်ဆင်းရှင်ဖျားမှာပဲဆုံးနိုင်လို့ဆိုပါတယ်။အကယ်၍ဒီပြည့်တော်တို့ဘာသာမှာတန်တရားဟာအစမရှိအဆုံးမရှိဆိုလို့ရှင်ဗုဒ္ဓဘာသာကို Infinity ဝါဒလို့သတ်မှတ်လို့ရှင်ရောရနိုင်မှာလားရှင်ဗျာ။တန်တရားဟာဘယ်မှာစပြီးဘယ်မှာဆုံးတယ်လဲအဆုံးကတော့ရှိတယ်ဟုတ်ပါဗျာတရားဓမ္မကျင့်ပြီးတော့နိဗ္ဗာန်ရတဲ့အတိုင်းတန်တရားအဆုံးလို့ပြောတယ်မှန်ပါဗျာအစကဘယ်မှာစတာလဲလို့ဆိုအလုံးကိုရှိကြတဲ့ဟာကိုအစရှာမယ်ဆိုလို့ရှိရင်တော့ကဘာပေါင်းမြောင်များဆိုတာလက်ရှာနေလို့အစမရှိဘူးလို့မြတ်စွာဘုရားမဟောဘူးမှန်ပါဗျာအစကိုမသိနိုင်ဘူးလို့ဟောတယ်မှန်ပါဗျာမရှိဘူးနဲ့မသိနိုင်ဘူးကကွယ်ပြရမှာလားကွယ်ပြပါပြီတင်ပါဗျာမြတ်စွာဘုရားဟောတာကတန်တရာအစမရှိဘူးလို့ဟောတာမဟုတ်မှန်ပါဗျာအနမတေကောယံဘိက္ခွေတန်တာရောဒီတန်တရာကြီးဟာဘယ်တော့ဆခဲ့တယ်ဆိုတော့အစကိုမသိနိုင်ဘူးလို့ပြောတာမှန်ပါဗျာနောက်ကြောင်းပြန်ကြည့်တော့လဲအစကိုမသိနိုင်ဘူးဥပမာမဲ့ဆိုတော့မျိုးစိတ်လေးတစ်ခုရဲ့အစကိုရှာကြည့်အောင်တရက်စိတ်လေးတစ်ခုဒီတရက်စိတ်ဘယ်အရာလဲတရက်ပင်ကရာတရေပင်ပဲရလေတရေစီကရတယ်အဲတရေပင်နဲ့တရေစီကိုအစရှာကြည့်မယ်ဆိုရင်ရှာဖို့တွေ့နိုင်မှာမလားတွေ့နိုင်ပါဘူးကျက်မနဲ့ကျက်ဥကျက်ဥကပဲရကျက်မရကျက်မကြတော့ပဲရကျက်ဥကရအဲကျက်မကျက်ဥလည်းပဲရှာလို့ရမှာမဟုတ်ဘူးမှန်ပါဗျာဘာကြောင့်လို့ဆိုရင်အလုံးကိုရှည်လျားနေတဲ့အရာကြီးတစ်ခုကိုအစကိုသွားပြီးတော့ရှာလို့မရနိုင်တဲ့အတွက်ကြောင့်မသိနိုင်သောအစရှိတယ်အစကိုမသိနိုင်ဘူးဘာကြောင့်မသိနိုင်တာတော့ဆိုသိရှိဝေးနေတယ်မင်း light level တွေ့မှာမဟုတ်ဘူးမတွေ့နိုင်တော့ရှိဝေးတယ်မှန်ပါဗျာမတွေ့နိုင်တာကို light ရှာနေရင်မင်းဘဝမှာကောင်းရတွေလုပ်ဖို့ရအခွင့်အရေးရှိတော့မှာမဟုတ်တော့ဘူးမှန်ပါဗျာဆိုတော့အနည်းနဲ့မြတ်စွာဘုရားတန်တရာအစကိုမသိနိုင်ဘူးလို့ပဲဟောတယ်မရှိဘူးလို့ဟောတော့မဟုတ်ဘူးဒါကအမှန်တစ်ခုနော်မှန်ပါဗျာခြားဘာသာယူဆများကဖះမှာစပြီးဖះမှာဆုံးနေဆိုတာလေဒါတော့မပြောရဘူးသူတို့ပြောတဲ့ဟာကိုပြောရမယ်ဆိုရင် creator လို့ခေါ်တဲ့ဖန်ဆင်းရှင်ကစားတယ်မှန်ပါဗျာသူတို့မှလည်းဖန်ဆင်းရှင်ဝါဒကိုလူတိုင်းလက်ခံတာမဟုတ်ဘူးမှန်ပါဗျာအိန္ဒိယ philosophy ကိုဖတ်ကြည့်လို့ရှိရင်ဒီစံခယ philosophy ဆိုတာရှိတယ်စံခယ philosophy မှာပကတိသူတို့တန်တဲ့ဆိုရင် prakruti လို့ခေါ်တယ်မှန်ပါဗျာအဲ prakruti ဆိုတဲ့အရာကနေသထာဝရဘယ်တော့မှမပျက်စီးတဲ့အရာတစ်ခုမှန်ပါဗျာအဲ့ဒါကိုပုရုရှာဆိုတဲ့အရာတစ်ခုနဲ့ပေါင်းလိုက်တဲ့အခါအသက်ဝင်လာပြီးတော့လှုပ်ရှားတယ်လို့သူတို့သုံးတယ်။မှန်ပါဗျာ။စံခယ philosophy ကမှန်ပါဗျာ။ဘာသာတရားဘာသာအယူဆလို့ဆိုတဲ့ထဲမှာတအားများတဲ့အယူဘာသာအယူဆတွေဟာတင်ပါဗျာ။အခုခေတ်ပြောနေတဲ့ Christian တို့ Islam တို့တွေမဟုတ်ဘူးအများကြီးပဲရှိတယ်။နော်။အများကြီးရှိတော့ဖျားမှစပြီးဖျားမှဆုံးတယ်လို့ပြောတဲ့လူတွေက creator ကိုလက်ခံတဲ့လူတွေခေါ်ကိုလက်ခံတဲ့လူတွေအတွက်သာဖြစ်တယ်မှန်ပါဗျာမှန်ပါခေါ်ကိုလက်မခံတဲ့လူတွေအများကြီးရှိတယ်မှန်ပါဗျာနော်အဲကြောင့်မို့ဖျားမှာစပြီးဖျားမှာဆုံးတယ်ဆိုတာဘေဝါဒတုံးလို့ပြောရမယ်ဆိုလို့ရှင် Hindu is sin Hindu is sin ဆို Hindu ဝါဒကိုကြည့်မယ်ဆိုရင်သူတို့ကိုဗြဟ္မာဆိုတဲ့ခေါ်ကနေပြီးတော့ဖန်ဆင်းလိုက်တယ်မှန်ပါဗျာဖန်ဆင်းလိုက်ပြီးတော့နောက်ဆုံးမှာဒီမြမာကြီးနဲ့ပြန်ပေါင်းလိုက်လို့ရှင်တန်တရာဝကလွတ်တယ်ခေါ်တယ်မှန်ပါဗျာအဲ့ဒါမျိုးကြတော့ဖះမှာစားပြီးဖះမှာဆုံးတယ်လို့ပြောလို့ရတယ်မှန်ပါဗျာနော်မှန်ပါဗျာဒါကဟိန္ဒူဝါဒဗြဟ္မာဆိုတာလဲနောက်ပိုင်းကြတော့သူတို့ကတတ္တဝါမဟုတ်တော့ဘူးတကောရှင်မဟုတ်တော့ဘူးတဘာဝတရားတစ်ခုဖြစ်တယ်မှန်ပါဗျာတဘာဝတကောနောက်ဆုံးမှာ philosophy နဲ့လိုက်ရှာလိုက်တဲ့အခါတဘာဝတရားတစ်ခုကိုသားလဲအဟမသမိဗြဟ္မာဆိုပြီးသူတို့ကသူကိုယ်တိုင်ဗြဟ္မာဖြစ်တယ်အဲ့ဗြဟ္မာလိုက်ပြီးတော့အကောင့်ထဲရှာလိုက်ပြန်တော့မရှိတော့ဘူးနောက်ပိုင်းကျတော့မှန်ပါဗျာအဲ့လိုထိအောင်ဖြစ်တယ်မှန်ပါဗျာဟိန္ဒူမှာဗြဟ္မာဆိုတာက creator မှန်ပါဗျာဗိရှဏုက protector မှန်ပါဗျာရှိဗန်ဆိုတာက destroyer ဖျက်ဆီးသူမှန်ပါဗျာအဲ့တော့တိဆောက်သူကတယောက်ထိမ့်သိမ့်သူကတယောက်ဖျက်ဆီးသူကတယောက်ဖျားသုံးစုသူတို့မှာမှန်ပါဗျာအဲ့တော့သူတို့မှာဒီမြဲတယ်ဆိုတာလည်းမရှိဘူးပေါ့နော်။မှန်ပါဗျာ။အဲ့တော့သူတို့ရဲ့မောက္ခလို့ခေါ်တဲ့လွတ်မြောက်မှုဘဝရဲ့လွတ်မြောက်မှုဆိုတာဖယားသခင်ကဖန်ဆင်းလိုက်တဲ့အခါမကောင်းတဲ့ကံတွေကောင်းတဲ့ကံတွေလုပ်ပြီးတော့ကံကြမ္မာရဲ့အနှောင့်အဖွဲ့ထဲမှာတန်တရာထဲမှာလဲတယ်။
တဲ့ရာကိုဖရာသခင်ကဖန်ဆင်းတယ်ဆိုတဲ့အတိညာရရင်ဝိဇာမှန်ပါဗျာအတိညာဝိဇာလို့ခေါ်တယ်အဲ့ဒီဝိဇာရပြီးတော့ဖရာသခင်ဖန်ဆင်းသူနဲ့ပြန်ပေါင်းထုတ်ခြင်းဟာသူတို့အတွက်နိဗ္ဗာန်ပဲမှန်ပါဗျာဒါအဲ့ဒီဟိန္ဒူဝါဒအကြောင်းပြောပြတာနော်ဗုဒ္ဓဘာသာကအစမရှိအဆုံးမရှိ infinity အယူဝါဒလို့သတ်မှတ်ရင်ဖြစ်နိုင်ပါသလားဆိုတာဒါမဟုတ်မှန်ပါဗျာအဲ့လိုသတ်မှတ်လို့မရဘူးမှန်ပါဗျာအစမရှိဘူးလို့ပြောဘူးအဆုံးကလည်းမရှိဘူးလို့ပြောတာမဟုတ်ဘူးမှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးဝါဒကဘာလို့ဆိုအကြောင်းရှိရင်အကျိုးဖြစ်နေမယ်အကြောင်းကုန်ရင်အကျိုးရသွားမယ်ဒါပဲမှန်ပါဖရာဟောတာနော်ဣမတ်တမိန်တတိဣရန်ဟောတိဒါရှိနေရင်ဒါရှိနေမှာပဲဖြစ်တယ်ဒီအကြောင်းတရားတွေရှိနေရင်အကျိုးတရားတွေရှိနေမှာပဲဣမတ်တဥပ္ပါရာဒီအကြောင်းတရားတွေဖြစ်ပေါ်လာခြင်းကြောင့်ဣဒံဥပ္ပစတိဒီအကျိုးတရားတွေဖြစ်နေမှာပဲမှန်ပါဣမတမေအတတိဣဒံနာဟောတိဒီအကြောင်းတရားမရှိတော့ဘူးဆိုရင်ဒီအကျိုးတရားလည်းမရှိနိုင်ဘူးဣမတနိရောဓဣဒံနိရောစတိဒီအကြောင်းတရားချုပ်သွားလို့ရှိရင်ဒီအကျိုးတရားတွေလည်းချုပ်သွားမယ်ဆိုပါစို့ဥပမာတစ်ခုပြောမယ်ဆိုရင်အခုအလင်းလေးရနေတယ်မှန်ပါဗျာအလင်းရနေတာဒီထဲမှာအမောင်းထဲမှာအလင်းရနေတာလျှက်စမိရှိနေလို့ရမှန်ပါဗျာဒီအလင်းလေးကိုလျှက်စမိကလှုပ်ပေးထားမှန်ပါဗျာဖန်တီးထားအလျားစမီပြတ်သွားတာနဲ့ဒီအလင်းကပြတ်သွားမှာမှန်ပါဗျာအလျားစမီရှိနေတဲ့မြတ်အလင်းရှိနေမှာတရားစမီဟာအကြောင်းမှန်ပါအဲ့တော့အဲ့ဒါကိုပြောတော့မြတ်စွာဘုရားဟောတာတော့အကြောင်းရှိနေအကျိုးရှိအကြောင်းမရှိတော့ဘူးဆိုရင်အကျိုးမရှိဘူးဆိုမှန်ပါ infinity ဝါရမဟုတ်ဘူးတရားဟာမှန်ပါဗျာမှန်ပါအစာမရှိဆုံးရှိဒါမှားနေတယ်ပေါ့သူတို့ယူဆရင်မှားတယ်နော်နောက်ထပ်မေးခွန်းတစ်ခုကတော့လေးသိင်ရှိနေကဘာသသိန်းဆိုတာလူတွေကပြောတာပြောနေကြပြီမဲ့ဘာမှမသိဘူးဖြစ်နေပါတယ်ရှင်ဗျာလေးသိင်ချင်းနဲ့ကဘာသသိင်းရဲ့အဓိပ္ပာယ်ကိုအရှင်ဖျားရှင်းပြပြီးတော့မူပါဘုံဘုံတရားဟောတဲ့အထက်မှာအများကြီးရှင်းပြပါတယ်မှန်ပါဗျာလေးသိင်ချေလို့လေးအသိင်ချေဆိုတာကဘာနဲ့တွက်ပြီးတော့ပြောတဲ့စကားတစ်ခုပဲမှန်ပါဗျာအသိင်ချေရဆိုတာမရေမတွက်နိုင်တော့အောင်ကြာညောင်းပြီးတော့မှတ်တမ်းမရှိတော့အောင်ကြာညောင်းတဲ့အတိုင်းအတာတစ်ခုကိုအသိင်ချေလို့ခေါ်တာဘာကြောင့်လေးလို့ပြောရတယ်လဲဆိုလို့ရှိရင်ဂေါရဝမြတ်စွာဘုရားအလောင်းဟာတိပင်္ဂရာမြတ်စွာဘုရားရဲ့တက်ထက်မှာဗျာဒိတ်ခံခဲ့တယ်နော်မှန်ပါဗျာမှန်ပါတယ်ဗျာတိပင်္ဂရာမြတ်စွာဘုရားပွင့်ပြီးတဲ့နောက်မှာဘုရားဆက်ပြတ်သွားပြီးကဘာပေါင်းဘလောက်ကြာတယ်ဆိုတာဟိုအရေးအတွက်သတ်မှတ်ချက်ကိုမရှိတော့အောင်ကြာခဲ့တယ်ဘုရားမပွင့်တိပင်္ဂရာမြတ်စွာဘုရားနဲ့နောက်ပိုင်းမှာနောက်ပွင့်လာတဲ့ဘုရားကကွန်တေညာဘုရားလို့ခေါ်တယ်အဲ့ဒီတိပင်္ဂရာမြတ်စွာဘုရားနဲ့ကွန်တေညာဘုရားကြားမှာအရေးအတွက်မရှိတော့အောင်ကြာသည့်အတွက်ကြောင့်အဲ့ဒါကိုတစ်အသင်ခြေလို့ယူဆ။နောက်တစ်ခါကွန်တညာဖျားပွင့်ပြီးတဲ့နောက်မှာလည်းပဲအခုလိုအခါမျိုးကြုံရတယ်။ဖျားမပွင့်မယ်နဲ့လေ။မှန်ပါဗျာ။မင်္ဂလာဖျားပွင့်တဲ့နောက်အဲ့ဒီဖျားနှစ်ဆူကြားမှာလည်းပဲအရေးအတွက်ကိမဲ့လောက်အောင်ကြာကြောင်းလို့တစ်အသင်ခြေ။ဖျား24ဆူထဲမှာဒီဖျားတွေရဲ့အကြားမှာ၄ခါကြုံခဲ့တယ်အဲ့ဒါလို့မရေမတွက်နိုင်တော့အောင်။အဲ့ဒါ၄ခါကြုံခဲ့သည့်အတွက်ကြောင့်လေအသင်ချေလို့ခေါ်တာတမန်ပြန်နောက်ဆုံးပွင့်တော်မူတဲ့ဘုရုမုဒ္ဒရာမြတ်စွာဘုရားအဲ့ဒီဟိုရင်းပေါ့ဘုရုမုဒ္ဒရာမြတ်စွာဘုရားပွင့်ပြီးတဲ့နောက်မှာကျတော့ကဘာတသိတမန်ပြန်အဲ့နောက်မှာဘုရားကိုးစုလာဘလောက်လာပွင့်သေးတယ်တမန်ပြန်ဂေါရဝဘုရားဗျာဒိတ်ခန္ဓာ24စုရှိတယ်တမန်ပြန်ဘုရုမုဒ္ဒရာမြတ်စွာဘုရားဒီကဘာကနေပြန်တွက်လိုက်ရင်ကဘာတသိမြောက်မှာပွင့်တယ်တမန်ပြန်အဲ့ဒီဘုရားရဲ့နောက်မှာတော့ရေတွက်လို့ရတဲ့ကဘာကတသိရှိတွက်လို့မရတာက၄ခါကြုံနေလို့ဒီအသေးပဲမျိုးပြောတာအဲ့ဒါဆိုလို့ရှိရင်အသင်ချေဆိုတာတချို့လူတွေပြောသလိုတစ်အနောက်မှာ၃ညာလုံး120လို့ပါဆိုမဟုတ်ဘူးအဲ့ဒါကခဏအသင်ချေတမန်ပါခဏအသင်ချေဒီဟာတော့ countless ပေါ့တမန်ပါခဏနာတော့အသင်ခိယခဏနဲ့ရေတွက်လို့မရတဲ့အသင်ချေတာမှန်ပါဗျာမှန်ပါတစ်နောက်အသင်ချေဆိုတာ၃ညာ40ဆိုတာအဲ့ဒါတမန်ဒါဟိုတဲ့အသင်ချေပေါ့နော်တမန်ပါဘုံဂိမ့်နဲ့အသင်ချေပေါ့တမန်ပါအဲ့ဒါဆိုလို့ရှိရင်ဖျားဖြစ်ဖို့အတွက်၄သိန်းချင်းနဲ့ကဘာသိန်းကျင့်ရတယ်ဆိုတာဟုတ်ပါလားဖျားဟုတ်တယ်ဒါဖျားတဆူဖြစ်ဖို့ရအမတမခင်းနေဘာလို့တော့ဆိုရင်နိုင်ရှင်ကောင်းမနိုင်ရှင်ကောင်းစဉ်းစားကြည့်ပေါ့မှန်ပါဆရာဝန်တယောက်ဖြစ်ဖို့ပညာပဲနဲ့သိရတာအနည်းဆုံးတော့9နှစ်လောက်တော့တင်သိရတယ်အဲ့ဒါလို့ပေါ့ဖျားဖြစ်ဖို့ဆိုတာတော့ခဏလုံးနဲ့ဖျားရမယ်ဆိုတာဖြစ်နေမှန်ပါဖျားအားလုံးဟာဒီလေ့ကျင့်မှုတွေသင်ကြားမှုတွေဖျားဆိုတဲ့ပုဂ္ဂိုလ်လို့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာခဏချင်းနဲ့ဖြင့်ကဖြစ်သွားတဲ့ဆိုရင်ဒါမပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်နိုင်မှန်ပါဗျာမှန်ပါပ
ဗုဒ္ဓရဲ့အဆိုအရဒီကဘာမှာဖျားငါးစုပွင့်မယ်လို့မှတ်သားဥပါတယ်။ဒါပေမဲ့သိပ္ပံယင်းဤမှတ်တမ်းများရဒီကဘာရဲ့တက်တန်းကတော့နှစ်ပေါင်း 4.5 ဘီလီယံတက်တန်းရှိပြီလို့သိရပါတယ်။ဒါဆိုရင်ပွင့်တော်မူခဲ့တဲ့ဖျားလေးစုဟာပြီးခဲ့တဲ့နှစ်ပေါင်း 4.5 ဘီလီယံအတွင်းမှာပွင့်ထွန်းခဲ့တာဖြစ်ပါသလားရှင်ဗျာ။နောက်တစ်ခုကကြတော့နောင်ပွင့်မဲ့မြတ်စွာဘုရားကရောဘယ်တော့လောက်မှပွင့်နိုင်မှာပါလဲ။လက်ရှိဖျားအလောင်းတော်ကရောဘယ်ပုံမှာရှိနေနိုင်ပါလဲရှင်ဗျာ။ခုခေတ်လူတွေသိပ္ပံစကားတွေပြောတဲ့အတိုင်းအတာတစ်ခုကအလွန်နဲပါတယ်။မှန်ပါဗျာ။နော်ဒီကဘာကြီးကိုသူတို့ကဟို 4.5 ဘီလီယံလို့ပြောတာဟာသူတို့ခံမှန်းပြီးပြောတဲ့စကားများတာဖြစ်တယ်။မှန်ပါဗျာ။ 4.5 ဘီလီယံနဲ့ရှေ့ကြတာကိုသူတို့မသိနိုင်ဘူး။မှန်ပါဗျာ။ခံမှန်းပြောကြရမယ်ဆိုရင်ဒီကဘာမှာဘုရားငါးစုပွင့်နေဆိုဟုတ်တယ်။ဒါကြောင့်ဘတ်တကဘာလို့ခေါ်တယ်မမပါဘာကြောင့်ဖရာငါးစုပွင့်တယ်လို့ချွတ်တင်ပြီးတော့သိနိုင်တယ်လဲလို့ဆိုလို့ရှိရင်ကဘာဥကာလကဘာကြီးပြည့်စည်သွားပြီးတဲ့နောက်မှာကဘာကြီးကပြန်ပြီးတော့ရှေးပြင်းကြီးကပြန်ဆတယ်မမပါအာကာသထဲမှာရှေးပေါက်ကြီးတစ်ခုမိုးရေရွာတဲ့အခါမှာရှေးပေါက်ကြီးတစ်ခုတည်းဖြစ်လာတယ်အဲ့မှာအပေါ်ကြောကတဖြည်းဖြည်းတင်းလာတဲ့အခါကျတော့ဒီကဘာမြေကြီးဖြစ်လာတယ်ပေါ့မမပါအပူအေးရာသီဥတုကြောင့်ပြောင်းလဲမှုတွေပေါ့နော်မမပါပြောင်းလဲမှုတွေအဲ့လိုပြောင်းလဲမှုတွေအရေပြင်းကြီးရှိနေတဲ့အချိန်မှာရေရှိရင်ကြာပေါက်တယ်ဆိုတဲ့အတိုင်းပဲကြာဘူးကြီး၅ဘူးပေါ်လာတယ်မှန်ပါဗျာအထိမ့်မှန်အနေနဲ့ပေါ်လာတယ်အဲ့ဒီ၅ဘူးထဲမှာပရိခရာ၁၀ပါးပါတယ်လို့ဆိုတယ်ဒါဘုရားဘာသာကျမ်းစာအရနော်အဲ့ဒီပရိခရာတွေကိုမြမကြီးတွေပဲအဲ့ဒီအချိန်မှာရှိသေးတယ်လူသားတွေမပေါ်သေးဘူးမှန်ပါဗျာအဲ့မြမကြီးတွေကယူပြီးတော့သူတို့သိမ်းထားတယ်မှန်ပါဗျာအဲ့လိုတင်းထားပြီးတော့ဒီကဘာကြီးဟာဒီပျက်စီးသွားတဲ့အချိန်ကလည်းပဲအချိန်မောမလောက်ကြရဲဆိုတော့ဘသူပဲရေတွက်လို့မရဘူးမှန်ပါဗျာပြန်တီဆောက်နေတဲ့အချိန်ကဒီဆောက်ပြည်သည့်ထီအောင်ဘလောက်ကြရဲဆိုတာမရှိဘူးအဲ့ဒါတွေကိုကပ္ပအီယံလို့ခေါ်တယ်ပျက်စီးနေတဲ့အချိန်ပိုင်းကိုတန်ဝဋ္ဌကပ္ပပျက်စီးပြီးသွားတဲ့အချိန်ကိုတန်ဝဋ္ဌထာကြီးတို့ခေါ်တယ်ပြန်တီဆောက်နေတဲ့အချိန်ကိုဝိဝတ္တပြန်တီဆောက်လို့ဟိုပြည့်စည်သည့်ထီအောင်ဝိဝတ္တထာကြီးလို့ဒီလိုအတိုင်းဒါကြီးအလွန်ကြီးမားတဲ့နှစ်ပေါင်းများစွာကြာတဲ့အတိုင်းဒါကြီးတစ်ခုဖြစ်တယ်။မှန်ပါဗျာ။အဲ့ဒီအတိုင်းဒါကြီးတွေကိုကျွလွန်ပြီးတဲ့အခါမှာဒီကဘာစွာဖြစ်လာတာ။မှန်ပါဗျာ။ဖြစ်လာသည့်အတွက်ကြောင့်နှစ်တန်ပေါင်းများစွာရေတွက်လို့မရတော့အောင်လူကနန်းနဲ့လက်လန်းမမိတော့အောင်ကြာပြီးတော့မှဒီကဘာပေါ်မှာလူတွေရဲ့တက်တန်းဟာကဘာဥကာလမှာလူတွေရဲ့တက်တန်းဟာအသက်အသင်ခြေလောက်ထိအောင်ရှည်ခဲ့တယ်မှန်ပါဗျာကောင့်တလက်စ်ပေါ့ရှည်တွက်လို့မရတော့ကိုယ့်ရဲ့ဒိတ်တော့ဘာသူကိုမသိနိုင်တော့ရှည်လျားတယ်လို့ပြောအဲ့ဒီကနေပြီးတဖြည်းဖြည်းလူတွေရဲ့စိတ်နေသဘောထားတွေကြောင့်တက်တန်းတွေကပြန်ဆုတ်လာတယ်ပြန်ဆုတ်လာတဲ့အခါမှာ4000တန်းလောက်ထိအသက်တိုးလာပြီဆိုတော့ဒီဆုတ်တဲ့ဆိုမနေ့ကတနေ့ကလို့မဟုတ်ဘူးနှစ်ပေါင်းများစွာအကြာကြီးမှန်ပါဗျာဆုတ်လာပြီးတော့မှနှစ်4000နှစ်မှလူတွေရဲ့တက်တန်း4000နှစ်မှကကုတ္တနာမြတ်စွာဘုရားပွင့်တယ်အမှန်ပါအလေးတော်ကနေတဖြည်းဖြည်းဖျားပွင့်ပြီးတဲ့နောက်ရောကြသွားပြီးဂဏိခိလို့ပေါ့လူတွေဟာအသက်တိုလာတယ်ထိတဲ့တိုတဲ့အခိမျိုးရောက်အောင်မယ်လို့ဆိုတယ်အမှန်ပါဘာကြောင့်လို့ဆိုရင်လူတွေရဲ့ရှင်နေနှလုံးနဲ့သိုးသွမ်းမှုတွေများလာအမှန်ပါများလာတော့လူတွေကထိတဲ့သိချေပြစေချအောင်ပါအမှန်ပါလူရဲ့တက်တန်းဟာအလုံးကိုတိုတောင်းတဲ့ခိမျိုးရောက်လာပြီးတဲ့အခါလူတွေကပြန်ပြီးတော့ဟိုလူတွေရဲ့စိတ်တွေကစိတ်ပြောင်းကုန်တယ်လူတွေအများကြီးသိကြပျက်စီးသွားတဲ့အခါမှာကျင်နာစိတ်ကလေးတွေပေါ်လာတယ်မှန်ပါဗျာအဲ့ဒီအကျင်နာတနာတဲ့စိတ်ကလေးတွေမေတ္တာစိတ်လေးတွေကြောင့်လူတွေရဲ့အသက်ဟာပြန်ရှည်သွားမှန်ပါဗျာရှည်ပြီးတဲ့အခါခေါနမရေမတွက်နိုင်တော့အောင်ကြာညောင်းတဲ့တက်တန်းကိုရပြီးတစ်ခါပြန်ပြီးတော့လူတွေရဲ့တက်တန်းကပြန်ရော့ကြလာမှန်ပါဗျာအဲ့ဒီပြန်ရော့ကြလာတဲ့ဖရာတဆုနဲ့တဆုချားမှာဆိုရင်မြေကြီးကတိယုဇနာကြော်ကြော်လောက်မြင့်တက်သွားတယ်မှန်ပါဗျာတိယုဇနာကြောကြောမြင့်တက်တယ်ဆိုကြတဲ့အတူကဒီနှစ်နဲ့ပြောတာမဟုတ်တော့မှန်ပါဗျာညီကြီးကမြင့်တက်တယ်ဆိုတာခဏခေတ်မှာလည်းပဲရှေးဟောင်းပစ္စည်းက do for you ရတာမဟုတ်လားမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတော့အဲ့ညီကြီးမြင့်တက်သွားတဲ့အခါနောက်မှနောက်ဖရာတဆုပွင့်တာဖရာတဆုချာဟာအတော်ကိုချာမှန်ပါဗျာအဲ့တော့ 4.5 ဘီလီယံလို့ပြောလို့ပဲရမှာတကဘာလုံးမှန်ပါဗျာဖရာတဆုနဲ့တဆုချာကိုပဲနေဦးကြီးချာတာပေါ့မှန်ပါဗျာမှန်ပါဗျာဒီကဘာညီကြီးကမပြည့်စည်သေးဘူး
အဲ့လိုပြန်ဆုတ်လာပြီးတဲ့နောက်မှာအနှစ်သုံးသန်းနောက်ရောက်တဲ့အခါမှာကောဏဂမနဖျားပွင့်တယ်အဲ့ဒီဟာလေးတခါပြန်ပြီးတော့လူတွေရဲ့အကျဉ်းစာရိတ္တစိတ်နေသဘောထားတွေပြက်ပြားလာတဲ့အခါနောက်ဆုံးမှာအသက်တန်းတွေတိုးပြီးသေကြီးပျက်စီးတဲ့အဆင့်ရောက်သွားပြီတခါပြန်တက်သွားမယ်တက်မှာဖြစ်အဲ့လိုတက်လိုက်ဆုတ်လိုက်သက်တန်းဟာဘယ်လောက်ကြာလဲဆိုရင်အကြာကြီးပဲပြောရမှာမှန်ပါဗျာအဲ့ဒီကတ်တစ်ခုတင်မယ် 4.5 ဝီလီယံကကြမှာကမ်းပါမှန်ပါဗျာအဲ့သူတို့လက်လက်မမိပါဘူးဒီဟာကတော့နော်အဲ့လိုတက်ကဆုတ်ကဖြစ်လာတာအခုလဲဂေါရမဘုရားပွင့်တာဟိုလူတွေရဲ့တရားရမ်းမှာပွင့်တာအခုတရားရမ်းနေရတဲ့ပုဂ္ဂိုလ်ကပထမရှားသွားပြီရှားပါရဲ့တဖြည်းဖြည်းလူတွေရဲ့တက်တန်းရောကြလာပြီမှန်ပါဗျာနိုင်ကြောင်ညာကြည့်လိုက်ဆိုရင်60 80 50အဲ့လောက်မှအသေးများလာတဲ့နောက်ပဲဥယျာဉ်နဲ့ပြောမယ်ဆိုရင်နော်မှန်ပါဗျာလူတွေကသာပြောတာသူ expectancy မှာတက်တန်းဘလောက်ရှိတယ်သူကတော့တက်တန်းတိုးလာတယ်လို့သာပြောတာအမေရိကန်လူတွေလည်းသိနိုင်ရေးကျင်နိုင် 80 90 ပဲဒါပဲမှန်ပါဗျာမှန်ပါဗျာပမာပြည်မှာလည်း 80 90 ပဲမှန်ပါဗျာသူကမှအရေးအတွက်အပြင်ပိုးရှိတဲ့လူပေါ်ခြင်းပေါ်မှာပေါ့နော်သိတာတော့ဒီသိနေပြီပဲမှန်ပါဗျာမှန်ပါဗျာအဲ့တော့တက်တန်းကတဖြည်းဖြည်းနောက်စနစ်တန်းဆိုတာထိအောင်ရောက်သွားပြီးတော့လူတွေဟာသူကမျိုးတုံးတော့အောင်ကိုသိကြကြချက်ချေချမှာပေါ့တင်ပါဗျာအဲ့ဒီကမှပြန်တက်လာမယ်ပြန်တက်လာပြီးတော့အသက်တန်းဟာအလွန်ကိုကြာရှည်ပြီးတော့ခုနကမြေကြီးကဘာမြေကြီးဟာအထက်ကိုတိယုဇနာတိယုဇနာဆိုတာ10မိုင်လို့လည်းပြောတယ်12မိုင်လို့လည်းပြောတယ်ဒါကတော့အယူဆနည်းနည်းကွဲတယ်နော်မှန်ပါဗျာအိန္ဒိယမှာဆိုတဲ့ယူဇနာအတွက်နဲ့ပြန်ပြီးတော့အခုကီလိုမီတာနဲ့ပြန်တွေ့ရင်တော့အတိအကျရကောင်းရလိမ့်မယ်မှန်ပါဗျာတက်ပြီးတော့ပြန်ဆုတ်လာတဲ့အခါမှာလူတွေရဲ့အသက် 8,000 တန်းလောက်မှာနောက်ဖျားပွင့်မှာဒီမှာဗျာဒါစားရည်မှာအလိုပဲဆိုတယ်မှန်ပါနော်နောက်ဖျားပွင့်မှာအဲ့လိုတက်ကကြောက်ကချားတွေကအကြာကြီးပဲမှန်ပါဗျာတို့တော့ကအဲ့နောက်ဖျားပွင့်ပြီးတဲ့အခါအခုလို့ဆုတ်ပြီးတော့မှဒီကဘာကြီးကမီးလောင်ပျက်စီးတာလည်းဖြစ်မယ်ရေမျောပျက်စီးတာလည်းဖြစ်မယ်အဲ့လိုတစ်ခုတော့ပျက်စီးသွားမှာလေထဲမှာပျက်စီးသွားတာလည်းဖြစ်နိုင်တယ်ပြက်ထားတော့ပျက်စီးသွားမှာပေါ့နော်မှန်ပါမှန်ပါနောက်ဖျားကဘယ်တော့လောက်ပွင့်မှာလဲလို့ဆိုတဲ့အခါမှာအခုလူတွေအားလုံးဟာစနစ်တန်းရောက်သွားပြီသိမယ်တင်ပါဗျာအားလုံးလူသားမျိုးနဲ့အခုခေတ်ကအဲ့ဒီပဲတာဆူးနေတာစဉ်းစားကြည့်လေဓာတ်နဲ့ခုန်သက်လို့ကတစ်ချိန်တည်းမှာဘယ်နှယောက်သိတယောက်စားနှယောက်စားပါဗျာတနတ်နဲ့ပြတ်သက်ရင်လည်းပဲဟုတ်တယ်မလားအမှန်ပါဗျာတလားတော့နယူးစီလန်မှာဆိုတက်နဲ့လိုက်ပြင်တယ်ဘယ်နှယောက်ဖက်သိတော့10ခန်းညာခန်းပါဗျာ10ခန်းညာခန်းအနုပြုပုံချလိုက်ရင်တောင်းဝန်းန်းလောက်ထိသိနိုင်တယ်အစွမ်းထက်တဲ့လက်နဲ့တွေသုံးမယ်သုံးယုံနေမှာဘူးဒီအစွမ်းထက်တဲ့လက်နဲ့တွေတိုးလောင်ထားတာက unknown cause ကြောင့်ကြောက်သွားမယ်ဆိုရင်ကဘာကြီးက exposition ဖြစ် blown ဆိုပြတ်သွားမှာပဲတေးကြတာမှန်ပါဗျာမှန်ပါဗျာချက်ချင်းကြီးတေးသွားမှာပဲအကုန်လုံးမှန်ပါဗျာအစွမ်းထက်တဲ့လက်နဲ့လူသားမျိုးတွေဟာ9ရက်အတွင်းမျိုးတုံးသလောက်ဖြစ်သွားမှန်ပါဗျာအဲ့လိုမျိုးတုံးသွားပြီးတဲ့ခါမှဒီကဒီလိုဖြစ်တာဟုတ်မှန်ပါဗျာအဲ့တော့နှစ်ပေါင်းများစွာကြာပါတယ်ကိုရင်းနဲ့ပြောလို့မရပါဘူးကောရမတ်ဆော့ဖ်ယာပွင့်တော့တော့မှကိုနှစ်ပေါင်း2500 2600လောက်ပဲရှိသေးတာမှန်ပါဗျာဖ ያ ပွင့်သွားတာဟုတ်တယ်မဟုတ်လားမှန်ပါဗျာဘယ်တော့လောက်ပွင့်မလဲဆိုရင်အခုကြပြီးရင်လူသားမျိုးတွေတိုးသလောက်ဒုက္ခရောက်ပြီးတဲ့အခါအသက်တွေပြန်ရှည်ဦးမှာရှည်ပြီးအသင်ခြေတန်းရောက်မှန်ပါဗျာအသင်ခြေတန်းရောက်ပြီးတဲ့အခါမှာပြန်ပြီးအသက်ဆုတ်လာတဲ့အခါမှာ8000တောင်းရောက်လာအဲ့ဒီကြမှာပွင့်မှန်ပါဗျာလူတွေရဲ့တက်တန်း 8,000 တန်းထီအောင်တက်ရှင်လာအဲ့ဒီအချိန်မှာပွင့်တယ်တက်ပါဗျာဖះဟာတက်ကတ်ကိုမပွင့်ဘူးတဲ့တက်တဲ့အချိန်ပိုင်းကိုမပွင့်ဘူးလူတွေရဲ့တက်တန်းဆုတ်တဲ့အချိန်ပိုင်းမှာပွင့်တယ်တက်တဲ့အချိန်တွေကိုလူတွေကတရားသဘောပေါက်မှာမဟုတ်ဘူးမှန်ပါဗျာဆုတ်လာတဲ့အချိန်ပိုင်းမှာဒုက္ခဒုက္ခနဲ့ကြုံတဲ့အခါမှာတရားဟောလို့ရမှာဖြစ်တယ်မှန်ပါဗျာဒါကြောင့်မို့ 8,000 နဲ့တသိန်းအထက်ကြာလို့ရှိရင်လည်းဖះပွင့်လို့မရဘူးမပွင့်ဘူးတရားအောက်ကြာရင်လည်းမပွင့်ဘူးမမပြတရားအောက်ဘလုံးပွပွင့်လာတော့ဆိုလူတွေကခေါင်းမာသွားပြီပြောလို့နားမထောင်တော့ခဏခေတ်လူတွေတော့ဘလောက်ခေါင်းမာကုန်စဉ်းစားကြည့်ပေါ့နော်မမပြလောဘဒေါသမောဟတွေကြီးလာတဲ့အခါကျလူတွေကခေါင်းမာသွားပြီပြောလို့နားမဝင်တော့မမပြမမပြအဲ့ဒါကြောင့်မပွင့်ဘူးလို့အဲ့တော့နောက်ဖျားပွင့်တာခုနတက်ကတာပြီပြန်ဆုတ်လာတဲ့လူသက်တမ်း1800မှပြောမယ်လို့PDN နဲ့တွေ့ပြလို့လည်းမရဘူးတရားတော့เนาะဘာလို့ဆိုတက်တာအကြတာမြန်တာလည်းရှိမယ်နေတာလည်းရှိမယ်သူကပြောလို့မရဘူးเนาะတင်ပါဗျာ
လက်ရှိဘုရားအလောင်းတော်ကတော့ဘယ်ဘုံမှာရှိနေနိုင်တယ်လဲဆိုရင်ဘုရားအလောင်းนี่ကတော့တုတ်တိတာဘုံမှာပဲရှိကြတယ်။နတ်ပြည်၆ထပ်တည်းကတုတိတာဆိုတော့အမြဲတမ်းကျဉ်တ်နေတဲ့စိတ်ချမ်းသာကိုယ်ချမ်းသာရှိတဲ့ဘုံမျိုးပေါ့နော်။မှန်ပါဗျာ။ကျဉ်တ်နေတာအလွန်ကောင်းတယ်။အခုလူတွေကမကျေမနှက်တွေအများကြီးဖြစ်နေတယ်ခွာ။မှန်ပါဗျာ။ပတ်စံချမ်းသာတဲ့လူကလည်းမကျဉ်တ်ဘူး။မှန်ပါဗျာ။ယာရုရှိတဲ့လူကလည်းမကျဉ်တ်ဘူး။ယာရုမဲ့တဲ့လူကလည်းအလုံးကမကျဉ်တ်မှုတွေများနေကြတယ်။မှန်ပါဗျာ။ကျင့်တတ်ပြီဆိုရင်လူတွေကဒုက္ခပေးမှာမဟုတ်တော့ဘူးလေမှန်ပါဗျာနောက်တစ်ခုကတော့ဖျားဟောရဲမှာပါတဲ့ကျွန်းကြီးလေးကျွန်းမြင့်မူတောင်ရဲ့ပုံသဏ္ဍာန်စัจจဝရရဲ့အထိပ္ပယ်ကိုရှင်ဖျားရှင်းပြပြီးတော့မူပါမြတ်စွာဘုရားကတော့တည့်ရဲ့ဟောထားတာဘုံတွေ့ဘူးပိဋကသုံးပုံလို့ဆိုရက်ဖျားစကလုံးနဲ့ဖျားကိုယ်တိုင်ကအေးကျွန်းကြီးဘယ်နေရာမှာပါရှိတယ်ဘယ်နေရာမှာဒီလိုပုံသဏ္ဍာန်နေနဲ့ဟောတာမရှိပါဘူးမှန်ပါဗျာရှိဘူးအဲ့ဒါတွေနဲ့ဆက်နွယ်ပြီးတော့မြတ်စွာဘုရားကရှိတယ်ဆိုတာတော့ကိုအတိုင်းအတာတစ်ခုရှင်းပြဖို့အတွက်ဟောတာတော့ရှိတယ်။ခုနသုလနိကလောကဓာတုတုတ်ဆိုတာမနေ့ကပြောတာလို့ပေါ့နော်။မှန်ပါဗျာ။အဲ့လိုမျိုးတော့ဟောတာရှိတယ်။ကျွန်းဆိုတာကမြေပဲမမရေပတ်လေဝိုင်းလိုက်ရှိတယ်မြေကိုကျွန်းဟုခေါ်သည်မဟုတ်လား။မှန်ပါဗျာမှန်ပါဗျာ။အဲ့တော့ပင်လေရှိလို့ရှိရင်ရေပြင်နဲ့မြေပြင်ဟာကဘာမှာပဲအများတော့ရှည်ရများပါရှည်ရများတယ်အရေထဲမှာပေါ်ထွက်နေတဲ့အရာကိုကျွန်းခေါ်တာပဲမှန်ပါဗျာအဲ့အကြီးစားကြီးက၄ခုခဏခဏပြောမှဆိုတိုက်ကြီး၄တိုက်တိုက်ကြီးဩစတြေးလျပါပိုင်တိုက်ကြီး၅ထိုင်မဟုတ်လားမှန်ပါဗျာခဏခဏပြောတာကျွန်းမြေကြီးတွေကိုပြောတာနော်မှန်ပါဗျာပြီးတော့ဒါတွေကလည်းပဲအချိန်ပိုင်းအားလျော်စွာပြောင်းလဲနေတာတွေရှိတယ်အစ်စ်ပေါ်လာတာလည်းရှိတယ်ပြောက်ွက်သွားတာတွေလည်းရှိတယ်ပေါ့နော်လက်ရှိတည်းမှာဖျားဟောတဲ့ထဲရလို့မဟုတ်ဘူးပါဠိစာပေအထက်ကရာတီကနောက်ပိုင်းမှာဖော်ထားတာတွေကတော့ရှိတယ်တင်ပါဗျာနော်ကျွန်းကြီးလေးကျွန်းကိုတောင်ကျွန်းမြောက်ကျွန်းလဲကျွန်းမြတ်စွာဘုရားကတော့နာမည်လေးတွေနဲ့တော့ဟောထားတာရှိပါတယ်မှန်ပါဗျာနော်ပုပ္ပဝီတွေဟာအရှိကျွန်းကိုပုပ္ပဝီတွေတောင်ကျွန်းကိုသဗ္ဗုဒ္ဓိပအနောက်ကျွန်းကိုအပရခောယာနာမြောက်ကျွန်းကိုဩတရာကုရုဆိုပြီးတော့အလိုလေးလောက်တော့ဟောတာတော့ရှိတယ်ပေါ့မှန်ပါဗျာရေမို့တောင်ရဲ့ပုံသဏ္ဍာန်တို့ပါတို့ကျွန်းကြီးလွန်းကျွန်းရဲ့ပုံသဏ္ဍာန်တို့ဒါမျိုးတော့ဖော်ပြီးတော့ဟောထားတာရှိဘူးမှန်ပါဗျာမှန်ပါဗျာမှန်ပါဗျာစัจ java လာတိုက်တတောင်းဆိုတာအခုလို့ကဝါမြေကြီးပေါင်းတောင်းချီရှိတဲ့ကနန်းနဲ့ဖွဲ့စည်းထားတဲ့အစုတစ်ခုကိုရည်ညွှန်းပြောတာပါမှန်ပါဗျာဆိုလိုတာစัจ java လာတိုက်တတောင်းဆိုတာဖျားလောင်ဖွားတော်မူတဲ့အခါမှာတပြိုင်နဲ့မြေငှလင်းရင်တော့တဲ့ဟာမှန်ပါဗျာနော်ဖွားတော်မူတဲ့အခါတော့ဖျားလောင်းနဲ့ပတ်သက်ပြီးတော့ဖျားနဲ့ပတ်သက်ပြီးတော့တပြိုင်နဲ့ဖြစ်မြေငလျင်လှုပ်ချင်းဆိုတာကိုဖြစ်ပေါ်စေတဲ့စကြဝဠာကိုရည်ညွှန်းပြီးတော့တိုက်တောင်းလို့ပြောတာနော်ဇာတိခေအာနာခေဝိဒယခေလို့နေပေကြီး၃ရက်ရှိတယ်မှန်ပါဗျာမြတ်စွာဘုရားမွေးဖွားတဲ့အခါမှာတပြိုင်ဖျားလောင်းမွေးဖွားတဲ့အခါမှာတပြိုင်နဲ့မြေငလျင်တုံဟီးတာကိုတိုက်တောင်းလို့ပြောတာစကြဝဠာဘုံတစ်ခုတောင်းရှိတယ်နော်တော့မြတ်စွာဘုရားရဲ့ဒီတရားဓမ္မတွေကိုမျက်နိုးတဲ့ပုဂ္ဂိုလ်တွေရှိလို့မြတ်စွာဘုရားတရားရဲ့လက်ခံတာဒါကိုအာနာလို့ခေါ်တယ်အာနာခေလို့ခေါ်တယ်မှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးအမကိုလက်ခံတဲ့အတိုင်းအတာတစ်ခုကစัจ java လားဂရေတသိန်းလို့ပြောတယ်မှန်ပါဗျာနောက်တစ်ခါဝိသယခေလို့ဆိုတော့မြတ်စွာဘုရားအာယုံပြုတာကြတော့တသောင်းလည်းမကဘူးတသိန်းလည်းမကဘူးမရေမတက်နိုင်အောင်ဖြစ်လို့အဲ့ဒါကြတော့အနန္တအဆုံးပန်းချမ်းရှိဘူးလို့ပြောတယ်မှန်ပါဗျာမှန်ပါစัจ java လားအနန္တဆိုတာအဲ့ဒါဟာမှန်ပါဗျာအာယုံပြုလို့ရတာအနန္တမှန်ပါဗျာမြတ်စွာဘုရားရဲ့အကြောင်းကိုသိပြီးတော့ဖရာတရားတော်ကိုလက်ခံတဲ့အရာကဂရေတသိစัจ java လားဂရေတသိမှန်ပါဖရာလောင်းမွေးဖွားတဲ့အခါတော့တမစัจ java ဟောတဲ့အခါတော့ဖရာနဲ့ပတ်သက်တဲ့ကိစ္စတွေမှာကောင်းချီးပေးတဲ့အနေနဲ့ဥပမာအာဝိသင်္ခါရလွတ်တဲ့ဆိုရင်ဝမ်းနဲ့ကြေကွဲတဲ့အနေနဲ့မြေငလျင်တုံဟီးတာတက်တော့မှန်ပါဗျာအဲ့လိုဆိုလို့ရနော်မှန်ပါဗျာမှန်ပါဗျာတပြည့်တော်ရဲ့စัจ java လာတခုထက်မကရှိနိုင်ပါလားဘာလို့လဲဆိုတော့ဒီတခုတော်မှအဆုံးစမရှိကျေပြန့်တယ်လို့ဆိုကြတာပါဗျာအကယ်၍စัจ java လာတွေတခုထက်မကရှိကြရင်လေအခြားစัจ java လာတွေမှာဖျားများပွင့်နိုင်ပါလားရှင်ဗျာအဲ့တော့စัจ java လာအနန္တစัจ java လာတိပရိဆိုတာခုခေတ်လက်ခံနေပြီစัจ java လာဟာတခုမကရှိတယ်ဆိုတာသိပ္ပံဆရာတွေလက်ခံနေကြတယ်ပေါ့နော်မှန်ပါဗျာတခြားစัจ java လာမှာကိုဖျားပွက်နိုင်ပါသလားဆိုတဲ့အယူဆကြတော့ပါဠိစာပေအယူဆပြောမယ်ဆိုရင်
တခြားစัจ java လာမှာဖျားပွင့်တယ်လို့မဆိုဒီစัจ java လာတခုပဲဖျားပွင့်တယ်မှန်ပါဗျာ။ဘာကြောင့်ပွင့်လို့ဆိုလို့ရှိရင်တော့ဒါဟာဘ ഹു အချက်ချာဆိုတော့လောကမှာရှိကောင်းရှိလိမ့်မယ်။အကြောင်းတစ်ခုတော့ရှိလိမ့်မယ်။ဖျားပွင့်တယ်ဆိုရင်ဖွင့်တဲ့အကြောင်းတစ်ခုရှိတယ်။အဲဒါကြောင့်မို့တခြားစัจ java လာမှာဖျားပွင့်တယ်ဆိုတာမရှိဘူး။ဒီစัจ java လာမှာပဲပွင့်တယ်လို့ပဲမှတ်ရမှာပဲဒါ။မှန်ပါဗျာ။တချို့ကိစ္စတွေကယုံကြည်ခြင်းနဲ့ပဲလက်ခံရတာတွေရှိတယ်။မှန်ပါဗျာမှန်ပါဗျာမှန်ပါနောက်မိကုန်းတစ်ခုကယဟန်များဟာသူတို့ရဲ့အလှရခံငွေကိုကိုကျိုးအတွက်သုံးဆွဲခွင့်ရှိပါသလားဥမာအဖြစ်တပိတ်ဝယ်တာတို့တင်ငန်းဝယ်တာတို့အတွက်သုံးဆွဲခွင့်ရှိပါသလားတီလာရှင်များရောဘာကြောင့်စွန်းခံမကြွတာလဲတီလာရှင်များဘာကြောင့်လူများကိုတရားမဟောတာပါလဲရှင်ပြအဲမိကုန်းကတော့အကုန်လုံးမမှန်ကန်ဘူးသူကလက်ရှိအမြင်ကိုချိန်ပြီးတော့မေးတာဖြစ်နေတယ်နော်ယဟန်များဟာအလှခံအလှရအလူခံရငွေကိုကိုချိုးအတွက်သုံးဆောင်ရရှိတယ်ဆိုတော့ဒီငွေနဲ့ပတ်သက်လို့ကတော့ရန်နေရဝီနီစီကန်နဲ့ပြောမယ်ဆိုရင်ငွေကိုတတ်ရအလူခံခွင့်မရှိဘူးမှန်ပါဗျာငွေကိုတတ်ရအလူခံခွင့်မရှိတော့ဒီငွေကဖြစ်ပေါ်လာတဲ့အလူရှိရပစ္စည်းလေးပါလို့ဆိုတော့ခေါင်းစည်းနဲ့အလူခံလို့ရမှန်ပါဗျာဒီဘက်ဆံကိုရန်ဒီဘုန်းကြီးကလှူပါတယ်ဆိုရင်ဘုန်းကြီးကလက်ခံခွင့်မရှိဘူးဥပရိယပြောတာနော်မှန်ပါဗျာလက်ခံတာလက်မခံတာဒါမဆိုင်ဘူးမှန်ပါဗျာနိုင်ငံနိုင်ငံမှာလည်းပဲဥတွေတော့ရှိတယ်မလိုက်နာတာတွေကအများကြီးပဲရှိတယ်လေမှန်ပါဗျာအဲ့တော့ယဟန်ဆိုလို့ရှိရင်ငွေကိုတိုက်ရလက်ခံခွင့်မရှိဘူးခုနကလိုရှင်ဗျာအလိုရှိတဲ့စာအုပ်သုံးဖို့ပါပဲဖြစ်ဖြစ်အသုံးချဖို့ဒီဒီငွေကြေးရဖြစ်ပေါ်လာတဲ့ပစ္စည်းကိုလှူပါတယ်ဆိုလို့ရှိရင်ဒါယဟန်ကလက်ခံခွင့်ရှိတယ်မှန်ပါဗျာလက်ခံခွင့်ရှိတယ်လို့သူ့ကိုလှူထားတာဖြစ်တော့ကြောင့်သူကိုကျိုးအတွက်သုံးတန်ခွင့်ရှိတယ်မှန်ပါသူလော်ရှည်ရတဲ့အရာတစ်ခုကိုသုံးပြုခွင့်ရှိတယ်မှန်ပါဗျာနော်ကိုယ်ပိုင်ပစ္စည်းဖြစ်သွားလို့သုံးခွင့်ရှိပါတယ်မှန်ပါဗျာတီလာရှင်များကဘာကြောင့်ဆွမ်းဟင်းထမင်းမခံရတာလဲဒါ tradition နဲ့ဆိုင်တယ်မှန်ပါဗျာတီလာရှင်ဆိုတာကဘိက္ခုနီတွေကွယ်ပြောက်သွားတဲ့အခါမှာအမျိုးသမီးတွေကဒီသာသနာပေါ်ဝင်ညင်တဲ့အခါမှာတီလာရှင်ဘုရားတီလာရှင်ဖြစ်တယ်ဆိုတာဘာမှသိမကြသေးဘူးပမပြေမှာမှန်ပါဗျာဖုံးဖုံးတို့ငယ်တော့တောင်မှပဲတီလာရှင်ကိုတွေ့ကျင်မင်းကွန်းတို့စခိုင်းတို့မှာပဲရှိတယ်မှန်ပါဗျာနော်ပြီးတော့နိဗ္ဗိဏပြည်နိဗ္ဗိဏတော်ရအဲ့မှာပဲရှိတယ်မှန်ပါကျန်တဲ့နေရာမှာတီလာရှင်မရှိဘူးမှန်ပါဗျာအခုခေတ်မှပုံများလာတာမှန်ပါဗျာအဲ့တော့တီလာရှင်ဆိုတာရှေးခေတ်ကသရင်သုံးလို့လည်းခေါ်လာတယ်သရင်သီလို့လည်းခေါ်တယ်ဝါရတွေပြောင်းလာတယ်မှန်ပါဗျာအထူးသဖြင့်တော့အမရပူရခိတ္တုမန္တလေးခိတ္တုလောက်မှာတိလရှင်ကပို့ပြီးတော့ထင်းထင်းရှားရှားဖြစ်လာတာ။မှန်ပါဗျာ။အဲ့တော့တိလရှင်ဆိုတာ၈ပါးတိလသုံးဖို့၁၀ပါးတိလထင်းထင်းရှားရှားကြတယ်။မှန်ပါဗျာ။ထင်းထင်းရှားရှားတဲ့အခါမှာဥပုသေးလိုပဲသူတို့ဥပုသေးမှာဥပုဆောင်ပြီးတော့ကိုယ်တိုင်ချက်ပြုတ်စားကြတာဖြစ်တယ်။မှန်ပါဗျာ။ဟိုဘိက္ခုနီတွေဒါဆွန်းကိုယ်တိုင်ချက်ပြုတ်စားခွင့်မရှိလို့ဆွန့်ခံကြတာ။တိလရှင်ကတော့ဝုတ်ကလေးကသူတို့ဟာဥပုသေးသဘောမျိုးဆိုတော့ဆိုင်ဟင်းတမင်းဆွမ်းခံစားရဲဆိုအလေးထားဘာမှပြင်မှာမရှိဘူးတခြားနိုင်ငံမှာလည်းမရှိသလောက်ပါပဲဖျားရှင်လက်ထက်မှာကြာသူတို့ဘယ်လိုစားပါဖျားတိရရှင်မရှိဘူးဖျားလက်ထက်ကတင်ပါဗျာအမျိုးသမီးဘိက္ခုနီပဲရှိတယ်တင်ပါဗျာအဲ့ဘိက္ခုနီတွေကဒီစီကန်းနဲ့မဟုတ်ဘူးတင်ပါဗျာဒါမှတင်းကျတဲ့စီကန်းတွေရှိတယ်တင်ပါဗျာသူကဒီတိရရှင်ကကိုက၈ပါးတိလာပဲများတယ်လေတင်ပါဗျာ၈ပါး၁၀ပါးဒါပဲရှိတယ်အဲ့တော့ပုံစံချင်းမတူပုံစံချင်းမတူတော့ရသော်ဗျာကတိရရှင်နေပေါ်မှာဘာဥပရိမပြည့်ညတ်ခဲ့တာမရှိဘူးဘေကုဏီသာပြည့်ညတ်တာကိုသူတော့ဘေကုဏီကွယ်ပြောက်သွားမှနောက်မှပေါ်လာတဲ့အဖွဲစီတစ်ခုကိုမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတိရရှင်များကဘာကြောင့်လူများကိုတရားမဟောရတာပါလဲဟောပါတယ်မဟောရဘူးလို့တားမြစ်ထားရလည်းမရှိပါဘူးမှန်ပါဗျာနော်မှန်ပါဗျာနာကျင်တဲ့လူရှိရင်ဟောမှာပေါ့ဟောတဲ့နေရာတွေလည်းဟောနေပါတယ်မှန်ပါဒါပေမဲ့လို့ဒီသူတို့ကိုဘုန်းကြီးတွေတို့များများစားစားတရားဝတ်ပြန်တော့မရှိဘူးပေါ့နော်မှန်ပါဗျာမှန်ပါဗျာမရှိတော့ဒီဒါကတော့ tradition နဲ့လူတွေရဲ့အလေးထားနဲ့ပဲသက်ဆိုင်ပါတယ်မှန်ပါဗျာခုခေတ်တောင်မှပဲကြည့်ရလားအမျိုးသမီးတမတာဖြစ်တဲ့ဟာနဲတယ်မဟုတ်လားတင်ပါဗျာမှန်ပါဘုန်းကြီးချုပ်လည်းအမျိုးသမီးကနဲသေးတယ်နဲပါဗျာမှန်ပါတော့အဲ့ဒါမျိုးလိုပဲပေါ့ဒါရှင်းရှင်းလေးစဉ်းစားဖို့ရပါတယ်မှန်ပါဗျာမှန်ပါဒါပိတ်ပင်ထားတာမဟုတ်ပါဘူးမှန်ပါဗျာရသော်ဗျာလည်းမဟောရဘူးလို့မဟောပါတယ်မှန်ပါဗျာတရားရှင်တွေလည်းဟောတယ်မှန်ပါဗျာသူတို့စီမှာရောက်လာရင်သူတို့ဟောကြတာပဲ